ဆွဲနှင့်စင်စာညာသူတို့အစဉ်ကြီးတူဦးသည်သူ၏တပည့်တချို့နှင့်ဓဝတရွာမှထွက်လာ၏လက်ခီးတနေရာရောက်တဲ့အခါမှာကျင်းဆယ်ခြင်းလောက်တူးထားတာကိုတွေ့ရတယ်။ကျင်းများရဲ့အနီး၌လူတစ်ယောက်လည်းခြေပြက်လက်ပြက်ထိုင်နေတယ်။အဲ့ဒီလူကိုတွေ့ရတဲ့အခါသူတို့အစဉ်ကြီးနဲ့ပါလာသူတပည့်တယောက်ကဒီလူဘာဖြစ်လို့မောကြီးပန်းကြီးနဲ့ထိုင်နေတာလဲ။ဒီကျင်းတွေကိုသူဘာကိစ္စနဲ့တူးထားတာလဲမသိဘူ